ုံးမင်္ဂလာပါကျွန်တော်တို့ရဲ့ M Football Zone ပေါ်လုံးချန်နယ်ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်အခုတက်ဆက်ပြီးမှာကပွဲမစမီကာနာချိုကိုပြောကြားခဲ့တဲ့အမှားစကားတွေနဲ့ပတ်သက်လို့ဖွင့်ရလိုက်တဲ့နီးပြတန်ရဲ့အကြောင်းပါလူငယ်ကစားသမားလေးကာနာချိုကတော့အသင်းအတွက်ဆယ်ချိန်မြောက်ဖွဲအတွက်ကစားခြင်းနဲ့အတူသင်္ဘောတကူကိုထပ်မံသွင်းယူနိုင်ခဲ့ပါတယ်အသက်16နှစ်အရွယ်ကာနာချိုအနေနဲ့ပြီးခဲ့တဲ့ Fulham နဲ့ပွဲစဉ်မှာလည်းအနိုင်ကိုတကူသွင်းယူပေးထားခဲ့သူဖြစ်ပြီးတော့မှလက်ရှိအချိန်မှာလည်းသူ့ရဲ့ဒုတိယမြောက်အနိုင်ကိုနဲ့အတူ Fulham ကို Quarter Final မှာရင်ဆိုင်သွားဖို့ရှိနေခဲ့ပါတယ်နီးပြတန်ကပွဲမစမီကျွန်တော်သူ့ကိုပြောခဲ့ပါတယ်လူစားဝင်ကစားသမားအဖြစ်အသင်းကိုအကျိုးပြုနေတာကနေအခုပွဲထွက်ကစားပြပြီးမင်းရဲ့အသင်းကိုအကျိုးပြုဖို့အချိန်ကျပြီဆိုပြီးတော့ခန္ဓာချိုကိုပွဲထွက်အသုံးပြုခဲ့ရခြင်းနဲ့အမှားစကားအချို့ကိုတန်ဟကထုတ်ပေါ်ပြောဆိုခဲ့ပါတယ်။သူလုံးပြနိုင်မယ်ဆိုတာကျွန်တော်ထင်ပြီးသားပါ။ဒါကြောင့်လည်းသူ့ကိုနောက်တစ်ဆင့်အတွက်အခွင့်အရေးပေးခဲ့ပါတယ်။သူကကြောက်ရွံ့မှုမရှိဘဲနဲ့ရဲရဲရဲကစားတဲ့သူပါ။ဒါအပြင်လင်ကောက်ချော်ပြမှုတွေလူသူ့မှာရှိတဲ့စကီးတချို့ကကစားသမားအနည်းစုမှသာတွေ့ရတဲ့အခြေသွင်းမျိုးပါ။သူ့အနေနဲ့ပွဲကစားချိန်မိနစ်120လောက်တိကိုအလင်းအမြတ်ပြေးလွှားကစားနိုင်တာကိုလည်းကျွန်တော်သိထားပြီးသားပါလို့ခန္ဓာချိုရဲ့ WhatsApp နဲ့ပွဲဆွမ်းဆောင်ရအပေါ်မှာချီးကျူးစကားဆုခဲ့ပါတယ်။ယူနိုက်တက်အနေနဲ့နောက်ကျချီပါကုန်းနဲ့အနိုင်ကိုတွေကိုသွင်းယူလို့အင်ကွင်းမှာအနိုင်ရရှိခဲ့ပြီးနီးပြတန်ဟကတော့အသင်းရဲ့အရှုံးမပေးတတ်တဲ့စိတ်တဲ့ပိုင်းကိုသဘောကျနှစ်ချိုင်နေခဲ့ပါတယ်။ဟုတ်ကဲ့ပါအကြောင်းအရာလေးကတော့ဒီလောက်ပဲမို့နားဆင်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။ကျွန်တော်တို့ရဲ့ M Football Zone ပေါ်လုံး Channel လေးကိုလည်း Like and Subscribe လုပ်ထားပေးပါဦး။ဖေးနာက Notification Bell လေးကိုလည်းနှိပ်ပေးထားပါဦးခင်ဗျာ။